ဟဲ့ဟောမဲမင်္ဂလာပါချင်းမဲအကောင့်အလွယ်တကူ Global Family ဆိုတာလေးကိုပြောပြပေးသွားပါမယ်ထောင်ပလေးရှုပ်ထည့်ဝင်လိုက်ပါကနာရေပွဲလျက်ရတဲ့ကအချီလာချီရှော်လေးပါမုံမံဘယ်လိုပြောလွမ်းနေမိမို့ဝိရဏရေစီချောပြမလာကြာပြင်းတဲ့ရာသီရရဲ့ဘောဒါလည်းလို့ရဲ့ဘီဘောဘီရဲ့ယောသုတ္တမအင်းငိုလို့မိုးစက်ပြတာလားအချင်းတို့တို့အချစ်သက်လမ်းအာမာယာနဲ့ကိုတကယ်တော့ကြည်လာလားကျွန်တော်ရဲ့ပွဲလျက်ရတဲ့